မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အိုင်ရဲ့မေလ16ရက်နေ့အတန်လွဲ့အစီအစဉ်လေးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့မိုခါဆိုင်ကလုန်းမုန်တိုင်းကြောင့်မြောက်ဦးမြို့ပေါ်ကစစ်ပေးဆောင်စခန်းနှစ်ခုမှာနေအိမ်အဆောင်100ကျော်ပျက်စီးသွားပါတယ်။ကရနီပီနယ်ဘော်လခဲဒေသမှာတိုက်ပွဲတွေကြိုးကြားဖြစ်နေပြီးစစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခိုက်မှုတွေလုပ်နေပါတယ်။သတင်းလွှာတွေထဲမှာတော့ဆိုင်ကလုန်းမိုခါနဲ့ပတ်သက်တဲ့ရခိုင်နဲ့ရှမ်းမြောက်ကနောက်ဆုံးရအခြေအနေတွေအကြောင်းသတင်းပေးပို့ချက်နဲ့ကလေးအခွင့်အရေးတွေဘာကြောင့်ပိုပြီးတော့ဆုံးရှုံးလာနေရတယ်လဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျမနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။မိုခါဆိုင်ကလုံးမုန်တိုင်းကြောင့်မြောက်ဦးမြို့ပေါ်စစ်ပေးဆောင်စခန်းနှစ်ခုမှနေအိမ်အဆောင်100ကျော်ပျက်စီးသွားတဲ့အတွက်ပြန်နေပြုပြင်ဖို့နဲ့ဆာနာရိတ်ခါရေးပေါ်လိုအပ်နေတယ်လို့စစ်ပေးဆောင်တွေကပြောပါတယ်။ပျက်စီးသွားတဲ့စစ်ဆောင်စခန်းတွေကတော့မြောက်ဦးမြို့လက်ကောက်ဈေးနဲ့မြို့ဦးကောင်းစစ်ပေးဆောင်စခန်းတွေဖြစ်ပါတယ်။လက်ကောက်စေစစ်ပေးဆောင်စခန်းကအိမ်ခြေစုစုပေါင်း88ဆောင်မြို့ဦးကောင်းစစ်ပေးဆောင်စခန်းကအိမ်ခြေ40ကျော်ထိခိုက်ပျက်စီးသွားတယ်လို့ဆိုပါတယ်။ဒါပြင်မြောက်ဦးမြို့နယ်ဒိန်ညိုစစ်ပေးဆောင်စခန်းမှာလည်းလုံးဝပျက်စီးသွားတဲ့အတွက်အရေးပေါ်တောက်ရည်တန်းနဲ့စားနပ်ရိက္ခာတိကလိုအပ်နေတယ်လို့သိရပါတယ်။ဘောလခဲမြို့ကနေမေလ10ရက်နေ့ကစလို့အင်အားအများပြားနဲ့စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ဂရနီဒေသခံကာကွယ်ရေးပူးပေါင်းတပ်ဖွဲ့တို့လက်ရှိအချိန်ထိဂျိုကြားထိတွေ့မှုတွေဖြစ်ပွားနေပြီးစစ်ကောင်စီဘက်ကနေလေကြောင်းအသုံးပြုပြီးဘုံကျဲတိုက်ခိုက်တာတွေလည်းရှိနေတယ်လို့ KNDF တပ်ရင်း21ကဒီကနေ့သတင်းထုတ်ပြန်ပါတယ်။မေလ9ရက်နေ့ညနေပိုင်းအချိန်မှာဘောလခဲရွာတက်လမ်းမကြီးပေါ်မှာစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကိုကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကကြားဖြတ်တိုက်ခိုက်ခဲ့ကြပါတယ်။နိုင်ရွက်နီဘာထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကအနည်းဆုံး9ရောက်သေဆုံးခဲ့တယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။တနင်္လာနေ့တိုင်းဒေသကြီးရေဖြူမြို့နယ်နပုလဲ့ဒေသထဝယ်ဒူးစီပွားရေးဆောင်ဝင်ရှိအခြေဆိုင်စခန်းတစ်ခုတိုက်ခိုက်ခံရတဲ့နောက်စစ်ကောင်စီတပ်ဖွဲ့ဝင်တွေစခန်းဆွန့်ခွာသွားတယ်လို့ဒေသခံကကွယ်ရေးတပ်ဖွဲ့ထံကနေသိရပါတယ်။စစ်ကောင်စီတပ်ရဲနဲ့ပြည်သူစစ်အဖွဲ့ဝင်20ကျော်တပ်ဆွဲနေထိုင်တဲ့နပုလဲ့စခန်းကိုပြီးခဲ့တဲ့မေလ14ရက်နေ့မှာပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့ကအင်အားအလုံးကြီးနဲ့ဝင်ရောက်တိုက်ခိုက်ခဲ့ပါတယ်။အဲ့ဒီတိုက်ပွဲမှာ PDF ပူးပေါင်းတပ်ဖွဲ့ဘက်ကစခန်းသိမ်းပိုက်ဖို့ကြိုးပမ်းခဲ့ပေမဲ့စစ်ကောင်စီတပ်ကနေလေရင်နဲ့လာရောက်ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ပြန်လည်ဆုတ်ခွာခဲ့ရတယ်လို့သိရပါတယ်။နောက်ဖက်တိုက်ပွဲမှာစစ်ကောင်စီဘက်က3ဦးထက်မနည်းထိခိုက်သေးဆုံးနိုင်ပြီးလက်နက်ခဲယမ်းနဲ့ဆက်ဆက်ပစ္စည်းတချို့ကိုလည်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဘက်ကသိမ်းဆည်းရမိခဲ့တယ်လို့သိရပါတယ်။မွန်ပြည်နယ်တထုံမြို့နန်းခဲရက်ကွက်လေရင်ကွင်းဟောင်းအနားမှာစစ်ကောင်စီရဲ့စုပေါင်းရုံးဟာမေလ15ရက်နေ့မွန်းတက်12နာရီကျော်အချိန်လောက်မှာ short tight ဒုံးနဲ့တိုက်ခိုက်ခံခဲ့ရတယ်လို့ဒေသခံတွေကသံလွင် time ကိုပြောပါတယ်။ short tight ဒုံးနဲ့တိုက်ခိုက်ခံရမှုတဲမှာတော့ရုံးအဆအုံထိခိုက်ပျက်စီးတာမရှိပေမဲ့ရုံးအနီးမှာရှိတဲ့ဓာတ်မီးတိုင်တိုင်ထိမှန်ပျက်စီးသွားခဲ့ပါတယ်။တက်ထောက်ခံသူ Telegram အကောင့်တွေမှာတော့တထုံမြို့နယ်စုပေါင်းရုံးကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကလာရောက်တိုက်ခိုက်ခဲ့ပြီးထိခိုက်ဒဏ်ရာရရှိတာမျိုးမရှိဘူးလို့ရေးသားဖော်ပြနေကြပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။အပြင်းမိုခါမုန်တိုင်းဟာမနေ့ကနေ့လယ်လောက်မှာရခိုင်ပြည်နယ်ကိုဖြတ်တန်းဝင်ရောက်ပြီးချင်းပြည်နယ်ကနေအရှေ့မြောက်ဘက်ကိုဥတီသွားပြီးအပြော့သွားခဲ့ပါတယ်ရခိုင်မှာအခုချိန်ထိအနည်းဆုံးလူ100ပတ်ဝန်းကျင်သေဆုံးမယ်လို့ခန့်မှန်းထားကြပါတယ်နောက်ဆုံးအခြေအနေတွေကိုတော့နရင်ဂျရာအေးမြက်ခိုင်ကစူးစီးထားပါတယ်
Rakhine Pine ye myo daw sit twe myo go boho pyu tat khat khe de mon nai chang de ta khan Rakhine Pine tu a mya pya a pa win sit twe myo ma shi de muslim dukha te sakhan ga dukha te ri ha le te song mon ni shi khe bi let shi ma ro te song tu ya ne shi chi la ni bi phit par de let shi ma sat twe ye ri le ma ya shi te da chang tasha ni ya ri ga te song tu ri go le sin yin pyu su nai chin ma shi te da chang sin yin a ti chao go ro ma khan man nai de bu lo kunyi ke si ye ri lo kai ni tu ri ga pyo par de မုံတိုင်းတန်ကိုအများဆုံးခန်းစားခဲ့ရတဲ့စစ်တွေမျိုးမှာတော့တေဆုံသူ5ဦး၊ရသေးတောင်မျိုးနေကတော့15ဦး၊ရန်ပြင်းမျိုးမှာ2ဦး၊တောင်ကုန်းမျိုးနေက2ဦး၊ကျောက်တော်မျိုးနေမှာ4ဦးနဲ့စစ်တွေကမုစလင်ဒုက္ခသည်စခန်းမှာ80ကျော်စုစုပေါင်းလက်ရှိစီးရင်တွေအရရာနေရှိရှိနေပြီဖြစ်တယ်လို့မြစ်တာရောက်ချေဖောင်ဒေးရှင်းဥက္ကဋ္ဌကိုလင်းနေကပြောပါရယ်။ဟုတ်ကဲ့ဆက်ကူတော်ရမတရားတော့ဒီမှာ reassuring the review ဘယ်လိုမုစလင်ကကျွန်တော်ညာကျွန်တော်ကသာအမိုက်စေကျော်လောက်ပေါ်ရေကအင်းငါကြားကြရလေဟောလေးရဘူးသူကဖမလို့မနေ့ကမေလ15ရက်နေ့စည်ရင်တွေအရာမွတ်စလင်ဒုက္ခသည်စခန်းတွေမှာတည်ဆုံးသူဟာ80ကျော်80လောက်အထိရှိနေတာကိုသိရှိရပြီးလက်ရှိအခြေအနေတွေအရာတည်ဆုံးသူ400ကျော်အထိရှိနေတယ်လို့သတင်းတွေထွက်ပေါ်နေပေမဲ့သူ့အနေနဲ့အတည်မပြုတ်နိုင်သေးဘူးလို့ကိုလင်းလင်းကပြောပါရယ်အရှိမာတော့ကုန်စည်နှုန်းတွေဟာတာမန်ထက်3ဆလောက်ဈေးမြင့်တက်နေပြီးထမင်းငတ်နေတဲ့ပြည်သူတွေတောင်ရှိနေတယ်လို့သိရပါဗျ။ရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် ULAAA ဥက္ကဋ္ဌဘူရှုံမုံကြီးထွန်းမြတ်နိုင်ကဈေးတင်မရောကြဖို့နဲ့နိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့လည်းဝိုင်းဝန်းကူညီပေးကြဖို့ကိုဒီကနေ့မှရုပ်သံမီကွန်းနဲ့တောင်းဆိုထားပါဗျ။အာရခပေသူအစိုးရအနေနဲ့ဟီသမျှအရွန်မရိုက်တီကိုအကောင်ဆုံးစူးစီးပြီးခင်ကရိုဇာလှုပ်ဆောင်နေကလေးတော့ဧသဘာဝဘီအန်ရေကဲဆိုဘီကိုဖေချွန်ဖို့တော့မလုံလောက်နိုင်ပါရောင်းအပေါ်မှာနိုင်ငံတကာအဖွဲ့အစည်းတိ NGO INGO တိဒေတာတော့မှဟင်းနေတယ်လူမှုအခေပရုအဖွဲ့အစည်းတိနဲ့လည်းအာရခပေသူအစိုးရနဲ့အတူအနည်းကပူပေါင်းဆောင်ရွက်ပြီးခင်လိုအပ်တဲ့အကူအညီတိကို PL ဖို့တော့အထူးမိတ်တာရက်ခံလိုပါတယ်မုံတိုင်းနယ်ကြောင့်60ရာခိုင်နှုန်းပျက်စီးသွားခဲ့တဲ့စစ်တွေမျိုးကိုမနေ့ကစစ်ကောင်စီဥက္ကဋ္ဌဘူရှုံမုံကြီးမင်းအောင်လိုက်ရောက်ရှိနေပြီးပြည်လေးထူထောင်ရေးနဲ့ကေစီရေးလုပ်ငန်းတွေအတွက်ကျပ်သိမ်းပေါင်း9000နဲ့ထောက်ပံ့ပစ္စည်းတွေပေးအပ်ခဲ့တယ်လို့သိရပါဗျ။လက်ရှိရခိုင်မှာမုံတိုင်းဗဟိုဗျူဖြတ်တန်းခဲ့တဲ့စစ်တွေမြောက်ဦးကြောက်တော်ရသေးတောင်ပေါင်တော်စားတဲ့မြို့နယ်တွေမှာတော့ပျက်စီးမှုအခြေအနေဟာ60ရာခိုင်နှုန်းရှိခဲ့ပြီးတည်ဆုံမှုစီရင်တွေဟာလည်းထပ်တိုးနေတယ်လို့သိရပါဗျ။ရှမ်းပြည်နယ်မြောက်ပိုင်းမှာတော့လေပြင်းတိုက်ခိုက်မှုတွေကြောင့်တန်းပလောင်ဒေသအတွင်းကနေအိမ်တွေထိခိုက်ပျက်စီးမှုရှိခဲ့ပါတယ်။အဲ့ဒီဒေသကအခြေအနေတွေကိုတော့သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကအကြ aya တင်ဆက်ပေးထားပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းရှိကျေးရွာတွေမှာမူပြင်းထန်စွာရွာတူမီလေပြင်းတိုက်ခိုက်တာကြောင့်နေအိမ်တွေပျက်စီးသွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။တအောင်ပလောင်ဒေရဖြစ်တဲ့နမ်ဆမ်မြူနေချေကဆရမ်းမိုင်ရွာမှာမေလ14ရက်နေ့ကမနက်ပိုင်းရောညပိုင်းမှာလေပြင်းတက်ခိုက်ခဲ့တာကြောင့်31အိမ်ပျက်စီးသွားတယ်လို့ဒေရခန္တရပြောပါရယ်အလားတူမေလ14ရက်ညပိုင်းမှာလည်းကုခိုင်မြူနယ်မနောင်ကျေးရွာမှာနေအိမ်6အိမ်မန်ဆက်ကျေးရွာမှာနေအိမ်1အိမ်လေပြင်းတက်ခိုက်ခဲ့တာကြောင့်ပျက်စီးသွားခဲ့တယ်လို့ဒေရခမြူတမီတယောက်ကပြောပါရယ်လေရသားကြီးနဲ့မင်းနဲ့ပါတယ်မင်းနဲ့သားတိုင်းမင်းနဲ့ချစ်တယ်များလည်းချစ်တယ်မှာသူဟိုအင်းကအုတ်နဲ့ကားထားတယ်ဆိုတော့အုတ်ကအက်ကဲတာသူမိုးတွေကအကုန်လွင့်သွားဒါပြင်နောက်ခမြူနယ်ချင်းမာလဲမေလ15ရက်မနက်ပိုင်းမှာလေပြင်းတွေတက်ခိုက်ခဲ့လို့စာတင်ကျောင်းဖုန်ကြီးဆွန်းစာဆောင်နဲ့အိမ်လေးလုံးပျက်စီးသွားပါတယ်နေအိမ်ပျက်စီးသွားတဲ့ရှမ်းမြောက်ကဒေသခံတွေအတွက်အိမ်တွေပြန်လည်ပြင်ဆင်နိုင်ဖို့အကူအညီတွေလိုတယ်လို့တချို့ကတော့ပြန်လည်ပြုပြင်ပြီးနေထိုင်နေကြပြီလို့ဆိုပါရယ်အပေါ်ထပ်ပြက်သွားတဲ့သူတွေကတော့အိမ်အောက်ချမှာနေထိုင်ကြတယ်လို့ဒေသခံမျိုးသားတယောက်ကပြောပါရယ်အဲလေနေ့ကနေ့ညကျတော့အဲ့ဒီ4ရက်နေ့ညပဲလေတော်တော်လေးဥပ္ပိနေခင်ဗျာဘူးဒီနည်းနည်းကပါကြည့်တာလည်းအကုန်လုံးလွတ်သွားတာအခုနေတာလည်းဆိုတော့လက်ရှိတွေပါတယ်လို့ကျွန်တော်တို့အဲ့ရနှစ်ခါဆိုတော့အောက်ခါပါပဲပြည့်နေတယ်ခင်ဗျာပြီးခဲ့တဲ့မေလ10ရက်နေ့မနက်ပိုင်းတနာရီအချိန်လောက်တုန်းကလည်းလေပြင်းတိုက်ခိုက်ပြီးမူးရွာတုံးမှုကြောင့်ကြောင်မေးမျိုးနဲ့လွယ်အန်ကျေးရွာအုပ်စုပံမခန်ကျေးရွာမှဖုန်ကြီးကျောင်းအပါအဝန်နေအိမ်16လုံးပျက်စီးသွားခဲ့ပါတယ်။မေလ9ရက်နေ့မှာလဲကြောက်မင်းမြို့နယ်တော့ဆန်ကျေးရွာမှာမူးတေးတေးထန်ထန်ရွာခဲလို့ရွှေမြမျောစေတီရဲ့ထီးတော်ကိုမူးကျူးထိမှန်ပြီးပျက်စီးသွားပါတယ်။
စစ်တပ်ကအာဏာသိမ်းလိုက်တဲ့နှစ်နှစ်ကျော်ကာလအတွင်းကလေးတငယ်တွေရဲ့အခြေခံရပိုင်ခွင့်တွေအပါအဝင်ရတဲ့ရထိုက်တဲ့အခွင့်အရေးအလုံးနီးပါးစိတ်တုံးသွားပြီလို့ကလေးတငယ်အရေးကူညီဆောင်ရွက်ပေးနေသူတွေကတညီတညွတ်တည်းပြောဆိုလာကြပါတယ်အသေးစိတ်ကိုတော့တန်လွင်တိုင်းသတင်းဌာနကသတင်းပေးပို့ထားပါတယ်ကလေးတငယ်တွေရဲ့စစ်တပ်အာဏာသိမ်းမှုနောက်ဆက်တွဲပြဿနာတွေကြောင့် အခြေခံအခွင့်အရေးတွေဖြစ်တဲ့ပညာသင်ကြားခွင့်၊ကျန်းမာရေးစောင့်ရှောက်ခွင့်တွေအပြည့်အဝမရတော့သလိုဥပဒေကာကွယ်တွေလည်းဆုံးရှုံးခံနေရတာပါ။အဲ့ဒီထဲမှာတော့မြို့ပြကကလေးတငယ်တွေထက်တိုင်းရင်းသားဒေသနဲ့ကျေးလက်နေကလေးတငယ်တွေဟာတိုက်ပွဲတွေကြောင့်ထွက်ပြီးတင်းချောင်နေရပြီးပညာသင်ကြားခွင့်ကအဆဆုံးရှုံးနေရသလိုကျန်းမာရေးစောင့်ရှောက်မှုတွေလုံးဝမရတော့တဲ့အခြေအနေထိဖြစ်ပေါ်နေပါတယ်
တာပါကလေးတငယ်ရေကူညီဆောင်ရွက်နေသူတူကတော့စစ်ကောင်စီလက်ထက်မှာကလေးတငယ်ခွင့်ရေ90ရာခိုင်နှုန်းနီးပါးဆုံးရှုံးသွားပြီလို့တန်လင်းတိုင်းကိုပြောပါတယ်အနာစာဒီတင်းနေဆိုရရကျွန်တော်တို့ကလေးရာဆိုလို့ရှိရင်အတိကပညာရေးရပညာရေးရကျမ်းမာရေးဆောင်ရှောက်မှုတွေပေါ့နော်အဲ့ဒီမှာကျွန်တော်တို့ဘာဖြစ်သွားလဲဆိုလို့ရှိရင်ဒီအနာသိမ်းပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ကဒီစီးပွားရေးတွေဟာဆိုတော့ကျွန်တော်တို့ကအောင်းဖြစ်သွားတယ်ပေါ့နော်စီးပွားရေးတွေကျွန်တော်တို့ကြဆင်းသွားတယ်ကြဆင်းသွားတဲ့အတွက်မှလို့ရှိရင်မိသားစုတွေမှာမိသားစုတွေမှာလည်းကျွန်တော်တို့ကလေးတွေကိုစီးပွားထက်ရှာနေရတဲ့ဟာတွေရှိနေပေါ့နော်အဲ့ဒီချိန်မှာဆိုရင်ကျွန်တော်တို့ကကလေးတွေအားဆိုလို့ရှိရင်ကျွန်တော်တို့ဒီအသက်ကလည်းမပြည့်ဘူးကျောင်းပညာတွေကကျောင်းပညာတွေတော့အကုန်ဒီပိုင်းတစားတွေဖြစ်တဲ့အတွက်မို့လို့ရရအလုပ်ကိုဝင်ပြီးလုပ်နေတဲ့အချိန်မှာသူတို့လုံအားကားနေအပြူမမရတဲ့ပြဿနာတွေကလည်းကြုံနေရတယ်သူတို့ပညာရေးဆုံးရှုံးတယ်၊ကျန်းမာရေးဆုံးရှုံးမှု၊ကျန်းမာရေးဆုံးရှုံးမှုပေါ်မှာကျွန်တော်တို့သူတို့စီကိုအချိန်မီလေးကြားရောက်နိုင်တဲ့အသက်အန္တရာယ်တွေကိုကျွန်တော်တို့ဒီဘက်ကနေကာကွယ်ဆောင်ရှောက်မှုကအပြည့်အဝလုပ်မယ်၊အပြည့်အဝလုပ်ပြီးမနေနိုင်တဲ့အတွက်ကျွန်တော်တို့ဂျာဂန်နှုတ်ပြောမယ်ဆိုကျွန်တော်တို့ကခလေးတွေ90ရာခိုင်နှုန်းတော့ကိုကျွန်တော်တို့ခလေးသူငယ်ကိုရေးပြီးအကုန်လုံးဆုံးရှုံးသွားတယ်လို့ကျွန်မရာခိုင်နှုန်းအနေနဲ့တော့မြင်နေပေါ့နော်ဒါအပြင်ကလေးငယ်တွေဟာစာဝင်နေရခက်ခဲတွေကြောင့်ကြုံရလူတွေမှာဝင်ရောက်လုက္ကင်နေရတဲ့အတွက်လုခလဆာတွေကိုခေါင်းပုံပြက်ခံနေရသလိုအသက်မပြည့်သေးတဲ့အမျိုးသမီးကလေးငယ်တွေဆိုရင်လေလိမ်မိုင်းဆိုင်ရာအမျက်ဒုက္ခရတာတွေရှိနေတာပါကလေးငယ်ရေးကူညီဆောင်ရွက်နေသူတဦးကလည်းကလေးငယ်တွေရဲ့ခွင့်ရေးတွေဆုံးရှုံးနေပြီမဲ့အာနာသိမ့်ပြီးနောက်အရင်လိုကူညီဆောင်ရွက်ပေးနိုင်တာတွေမရှိတော့တဲ့အတွက်ရေရှည်မှာကလေးငယ်တွေရဲ့အနာဂတ်တွေပုံမဆိုးရွားလာနိုင်တယ်လို့ပြောပါတယ်ဒီတော့ဆိုကျွန်တော်တို့ဒီကူညီပေးတဲ့အဖွဲ့အစည်းတွေကကျွန်တော်တို့တွေကပေါ်ပေါ်တင်တင်သွားပြီးတော့သူတို့ကျွန်တော်တို့ကူညီပေးနိုင်တာတွေရှိခဲ့တယ်ပေါ့နော်အခုအချိန်မှာဆိုကျွန်တော်တို့အဲ့ဒါတွေကလုံးလုံးမရဘူးဖြစ်နေတယ်ဖြစ်နေတဲ့အတော်မှာအဲ့ဒီကလေးတွေကဆိုရှင်ပို့ပြီးတော့မှအဖိနှိတ်ခံတယ်ဥပမာနဲ့ရင်တော့ဆိုရှင်ဒုက္ခလာစားတွေကအတော်အသင့်ရှိသေးတယ်ဘိန်းသားမှလည်းကျွန်တော်တို့စောင့်ကြည့်နေတဲ့အဖွဲ့အစည်းတွေရှိတယ်ကူညီနေတဲ့အဖွဲ့အစည်းတွေရှိတယ်အခုအချိန်မှာကျတော့ကျွန်တော်တို့ကပေါ်ပေါ်တင်တင်လေးမကူညီနိုင်နဲ့မလုံနိုင်တဲ့အချိန်မှာဆိုရေရှည်ဆိုလို့ရှင်ကျွန်တော်တို့ကဒီဘက်ကင်းရဲ့ကလေးတွေကဘယ်လိုခေါ်မဆိုရဒီဘက်မှာလည်းအချိုးပေါက်ခံရလဲဒီဘက်မှာလည်းသူတို့ပြုစုပြုပြုစုပြုထောင်တာတွေကမရှိတော့ဥပမာဆိုတော့ကျမတို့တွေကဒီကလေးသူငယ်အခွင့်အရေးတွေကအရင်ဆိုးနေလို့အလုပ်အကံတွေကမကောင်းဒီကလေးတွေရဲ့အနာဂတ်ကတော့အဆင်မပြေလောက်ဘူးဆရာပုံပြီးဆိုးလိမ့်မယ်လို့မြင်နေပေါ့နော်တိုင်းသားဒေသနဲ့ကြီးလက်နေကလေးငယ်တွေဟာဆိုရင်စစ်တပ်အာဏာသိမ်းပြီးနောက်အကြောင်းမဲ့ဖမ်းဆီးနှိပ်စက်ခံရတာတွေရှိနေတယ်လို့အရွယ်မတိုင်ခင်တပ်ပြက်ခံရတာတွေပါရှိနေတဲ့အတွက်အဆိုးအဝါဆုံးအခြေအနေနဲ့ရင်ဆိုင်နေရပြီးတရားခံပြစ်ဖမ်းဆီးခံနေရတာတွေရှိနေတာပါကလေးငယ်တွေရဲ့အခြေခံရပိုင်ခွင့်ရှိတဲ့အခွင့်အရေးတွေပြင်အသက်ရှင်သန်ခွင့်တွေကဆဆုံးရှုံးမှုတွေကြုံတွေ့နေရတဲ့အတွက်နိုင်ငံတကာအနေနဲ့ထိရောက်တဲ့ရေးရမှုတွေဆောင်ရွက်သင့်တယ်လို့ရုပ်ပိုင်းဆိုင်ရာနဲ့စိတ်ပိုင်းဆိုင်ရာကူညီမှုတွေကိုလည်းအမြန်ဆုံးလှုပ်ဆောင်ပေးသင့်တယ်လို့ဆိုပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG အမျိုးသမီးလူငယ်နဲ့ကလေးငယ်ရေးရာဝန်ကြီးဌာနထုတ်ပြန်ကြေးရာစစ်တပ်အာဏာသိမ်းနှစ်နှစ်ကျော်ကာလအတွင်းစစ်ကောင်စီတပ်ရဲ့ဂျမ်းမတ်မှုတွေကြောင့်ကလေး395ဦးသေဆုံးခဲ့ပြီးစကိုင်းတိုင်းမှာသေဆုံးမှုအများဆုံးဖြစ်တယ်လို့ဆိုပါတယ်။နိုင်ငံရေးကျင်းသားများကူညီဆောက်ရှောက်ရေးအသင်း AAPP ကတော့စစ်တပ်အာဏာသိမ်းကာလအတွင်းကလေးငယ်600ကျော်ဖမ်းဆီးခံထားရပြီးကလေးငယ်390နီးပါးတပ်ပြတ်ခံထားရတယ်လို့ထုတ်ပြန်ထားပါတယ်။နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။